มิงลาวาขมยาท่านนักแสดงคนนี้เอพิลาท่านแสดงยันนี่เอ็ดวะมุลีวัตานีสลาบีราตรีมยากูนี่บีโรมุลีวัตานีสลาบีราหนุนจามูจิธานามาทบเบียนจินยาวาเมขมยาลงเกเรท่านแสดงนายดวงกาพิบโกเกเรเนบูเจนเชนิมยามาเชมินเอชิบายเนตรีนายดานิดาจิโรมาเอพิลาเอปุ่มมาบูเจนโอเทตุนดิกรีเซซิเอเนรักขันบีเนนี่บีโรเนเกียร์ปีนี้รู้มาเอวิลัยปุ่มมาบูเจนูเทนี่ดีกรีเซซี่เอ้ปูเกบีก็เช่นปีนี้มาเอวิลัยปุ่มมาบูเจนยาวต้องดีกรีเซซี่เอ้ยอนเอกะเจ้านายดาจีเนี่ยปีนี้รู้มาเอวิลัยปุ่มมาบูเจนขันนาสิเกวาร์เอ้ยมิโอไลทุจาร์เอ้ยเนบูเจนมิยามาชาวมิโอเน่บอลเข็มมิโอรู้มาลิซต้องดีกรีเซซี่เอซีเน่มิ่งเชมิโอญาอูมิโอเจเมดีมิโอมะกุยมิโอตองนินจีမျိုးနဲ့ဖားဆောင်မျိုးတို့မှာ42ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာညောင်ရှင်မျိုးမှာ13.38လက်မှာမိုးညင်းမျိုးမှာ13.39လက်မှာနေပြည်တော်စပူတီရီမျိုးနဲ့မှာ13.64လက်မှာပြင်မနာဝယ်ကြီးမှာ13.83လက်မှာပြင်မနာမျိုးမှာ13.63လက်မှာအေလာမျိုးမှာ13.55လက်မှာပင်လောင်မျိုးနဲ့ကြောက်စဲလွန်ကြုံမှာ3.51လက်မစီနဲ့နေပြည်တော်ဥဒရာတိတိမျိုးနဲ့မှာ3.49လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသချိုရူမှာဖမ်းယူရရှိတဲ့ပုံအရကပလီပလဲပြည်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်ရှီလေပိုင်းတို့မှာတင်ရနေငယ်ဖြစ်ထွန်းနေပြီကပလီပလဲပြည်တောင်ပိုင်းနဲ့ကျန်မင်္ဂလားပင်လယ်အော်တို့မှာတင်ရတင့်တင့်မှာတင်ထူတက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့နေပြည်တော်မန္တလေးတန်းဒီတာကြီးမကွေတန်းဒီတာကြီးပဲခူးတန်းဒီတာကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ကရင်ပြည်နယ်တို့မှာမိုးတိမ်တောင်များဖြစ်ထွန်းမှုအကောက်နေပြီးအဆိုပါမိုးတိမ်တောင်များရွေလျားရာနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ကြုံခြင်းမိုးကြိုပြစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးရီကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတဲ့ဖြင့်ကြိုတင်သတိပြုနိုင်ပါရန်အကြံပြုအပ်ပါတယ်ဒီကနေ့ပြည်ပမိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရယောင်နေတာကိုတွေ့ရပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်ခြေနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်ခြေနေရတော့ကပလီပင်လယ်မြေမြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်ရှေ့လေပိုင်းတို့မှာတင်ရနေငယ်ဖြစ်တော်နေပြီ။ကပလီပင်လယ်မြေတောင်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတင်ရတင့်တင့်မှာတင်ထူတက်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ၆ဘီခန့်ရှိနိုင်ပါတယ်။မနက်ပြန်တဲ့နေ့အထိခမန်းချက်များအနေနဲ့ရတော့ကချင်ပြည်နယ်မှာနေရစိစိချင်းပြည်နယ်၊စကိုင်းဒေသကြီးထပ်ပိုင်း၊ရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရကြကြနဲ့စကိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရောက်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်ဒဏ္ဍာရီတာကြီးပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားပြည်တာခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။
นี่วิดีโอเนี่ยนี่ดูไอ้ด้วยเนี่ยเป็นเนี่ยที่มูลิวดาเชนีเข้ามาจะมานี่อากว่าจะมุทิชงยานัยมาเลยอันนี้ต้องบูเจมาต้องเซ็ตดีกรีเซซี่เตียดีกรีฟาเรนไฮน์เนี่ยอันนี้ต้องบูเจมานั่นต้องดีกรีเซซี่คุณนั่นต้องดีกรีฟาเรนไฮน์ชินัยมาเลยยังงงอยู่เนี่ยนี่ดูไอ้ด้วยเนี่ยเป็นเนี่ยที่มูลิวดาเชนีเข้ามาจะมาเลยนี่อากว่าจะมุทิชงยานัยมาเลยอันนี้ต้องบูเจมาต้องสักกูดีกรีเซซี่เตียนี่ดีกรีฟาเรนไฮน์เนี่ยอันนี้ต้องบูเจมานั่นสักชาวดีกรีเซซี่คุณนั่นสักกูดีกรีฟาเรนไฮน์ชินัยมาเลยมาดูเรื่องอยู่เนี่ยนี่ดูไอ้ด้วยมันเป็นเนี่ยที่มูลิวดาเชนีเข้ามาจะมาเลยนี่อากว่าจะมุทิชงยานัยมาเลยอันนี้ต้องบูเจมาต้องสักกูดีกรีเซซี่เตียนี่ดีกรีฟาเรนไฮน์เนี่ยอันนี้ต้องบูเจมานั่นสักลีดีกรีเซซี่คุณนั่นสักอาดีกรีฟาเรนไฮน์ชินัยมาเลยနောက်နေ့ရဲ့အတွက်ခမန်းကျဲအနေနဲ့ကတော့စကိုင်းတိုင်းထပိုင်တနင်္သာရီတနင်္သာရီကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျဲကျဲမုတ်ထချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မွန်လဲ့နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ